စက်တင်ဘာ1ရက်ကနေလက်နက်ချဖို့စစ်အစိုးရရဲ့ရဇဇန်ကိုကချင်လူမျိုးရဲ့အဖွဲ့ KO ဟာလက်နက်မစွန့်ဘူးဆိုပြီးပြန်လည်အကြောင်းကြားခဲ့တယ်ကေလန်နွေမစွန်ကြောင်ထုတ်ပြန်ချက်ကိုဩဂုတ်30ရက်နေ့မှာအချက်6ချက်နဲ့ဖော်ပြထားတယ်ဒီစညာချက်ကိုဩဂုတ်28 29ကြားလိုင်စာဒေတာအလန့်ပုံဌာနချုပ်မှာကျင်းပခဲ့တဲ့ KO ရဲ့အမြင့်ဆုံးပထမအကြိမ်ပါတီကွန်ကရစ်ပြီးတဲ့နောက်ထုတ်ပြန်ခဲ့တာဖြစ်တယ်KO လက်အောက်လက်နက်ကန် KAA တပ်ပြောင်းလဲဖွဲ့စည်းရေးကိုအချက်20ပေါ်အခြေခံပြီးတင်းတော်တို့ပြောင်းလဲထွက်စီသွားမယ်လို့ကြေညာချက်မှာရှင်းရှင်းလင်းလင်းဖော်ပြထားတယ်မြန်မာစစ်စိုးရနဲ့ခိုင်မာတဲ့ငင်းချမ်းရေးတည်ဆောက်နိုင်ပြီးတဲ့နောက်1969ပြည်လုံးစာချုပ်ကိုအခြေခံတဲ့စစ်မှန်တဲ့ပြည်ထောင်စုကြီးဘဝပြီးနောက်ပိုင်း KAA တပ်ပြောင်းလဲသွားမယ်ဆိုပြီးကြေညာထားတယ်ခုဒီညချက်နောက်ပိုင်းမြန်မာအစိုးရနဲ့ကေအိုကြားနိုင်ငံရဲ့ဆွေးနွေးသွားမလားဒါမှမဟုတ်ငင်းချမ်းရေးကိုဖျက်သိမ်းပြီးပြည်တွင်းစစ်ပြန်ဖြစ်လာမလားဆိုတာအစိုးရပေါ်မူတည်နေပါတော့တယ်ဆိုပြီးကေအိုလူကြီးများပြောနေကြတယ်နိုဝင်ဘာ9ရက်နေ့မှာစစ်အစိုးရကကျင်းပမဲ့ရွေးကောက်ပွဲအပေါ်အစိုးပိုင်းကကေအိုရည်တည်ချက်ဟာရွေးကောက်ပွဲမှာမပါဝင်ဘူးရွေးကောက်ပွဲကိုမကန့်ကွက်ဘူးလို့ကြေညာခဲ့ပေမဲ့အခုတော့တရားမျှတတဲ့ယူကော့ပွဲဖြစ်စေချင်တယ်ဆိုပြီးပြောင်းလဲရည်တည်ခဲ့တယ်